မင်္ဂလာပါ Grade 11 စနစ်ဟောင်းရဲ့ဇီဝဗေဒအခန်း3အပိုင်း1စာမျက်နှာနံပါတ်33ကနေ35အထိလေ့လာမယ်ဗီဒီယိုသင်ခန်းစာလေးကနေကြိုဆိုလိုက်ပါတယ်အခန်း3လေးကိုစပြီးလေ့လာကြည့်ကြရအောင်အခန်း3မှာအသီးနဲ့အစေ့တွေရဲ့ပြန့်နှံ့ခြင်းအကြောင်းကိုသင်ရမယ် The fruit and its dispersal of seed ဆိုပြီးတော့ခေါင်းစဉ်လေးရှိမယ် Chapter 3မှာအပိုင်း2ပိုင်းပါတယ်အသီးကြောင်းလေ့လာမယ် Dispersal of seeds အစေ့တွေရဲ့ပြန့်နှံ့ခြင်းအကြောင်းလေ့လာမယ် fruit အသီးအပိုင်းလေးကိုကြည့်အောင်အသီးဆိုတာ fertilized and mature ovary အသီးဆိုတာအစေ့အိမ်ကနေကြီးလာတယ် ovary ဆိုတဲ့အစေ့အိမ်သို့မဟုတ်အသီးလောင်းပေါ့နော်အဲ့ဒါလေးကနေကြီးလာတယ်ရစ်မဲ့ပြီးတော့ကြတော့တရေအောင်ပြီးရစ်မဲ့လာတဲ့ ovary လေးက fruit သူ့မှာ fruit ရောအသီးနံရံလေးပါမယ် now enclosing one to many seeds အထဲထဲမှာအလုံးပိတ်ထားတဲ့အစေ့တွေတစ်စေ့သာမှမဟုတ်အများကြီးပါကြမယ်ဒါလေးကအသီးရဲ့ definition ကို chapter 1မှာတော့လည်းကြည့်ပြီးသားလေးဖြစ်တယ်တော့ chapter 3မှာ classification of fruits အသီးတွေကိုအမျိုးအစားခွဲခြားတဲ့အခါမှာ what diagram လေးနဲ့ခွဲပြထားတယ်အဲ့ဒီ what diagram လေးနဲ့ဖြေပါဆိုရင်ဒီပုံစံအတိုင်းလေးစာလေးတွေကိုအပိုင်းလေးတွေခွဲပြီးတော့ကြတော့ဖြေပေးရမယ် classification of fruit မှာအပိုင်း3ပိုင်းခွဲတယ် simple ရဲ့ aggregate ရဲ့ composite ရဲ့ရိုးရိုးရှင်းရှင်းတပွင့်တသီးဆိုလို့ရှိရင်ရိုးရိုးသီးဆိုရင် simple လို့ခေါ်မယ်ပန်းတပွင့်ပွင့်ပြီးတော့အသီးတွေအများကြီးစုပြုံပြီးတော့သီးတယ်ဆိုလို့ရှိရင်တပွင့်သီးစု aggregate လို့ခေါ်မယ်ပန်းတွေအများကြီးအခိုင်လိုက်ပွင့်ပြီးတော့အသီးသီးတော့တစ်လုံးနဲ့ပဲစုပြီးသီးတယ်ဆိုရင်ပွင့်များသီးထီပွင့်ပေါင်းသီးစုလို့လည်းခေါ်တယ် composite လို့ခေါ်မယ်အဲ့တော့အသီးကိုအမျိုးအစား၃ခုခွဲမယ် simple aggregate composite aggregate ရဲ့ example လေးက polyarthia thymote composite ရဲ့ example လေးက jackfruit ပိန်နေသည်เนาะအဲ့တော့ပွင့်များသီးထီးကပိန်နေသည်တပွင့်သီးစုက thymote သည်ကို example ပေးထားတယ် simple ရိုးရိုးသီးလေးကိုကြည့်အောင်ရိုးရိုးသီးလေးမှာနှစ်ပိုင်းထပ်ခွဲတယ် fleshy or succulent နဲ့ dry မန်လကာသီးတို့တရက်သီးတို့လို fleshy အသားထူအရည်ရွှမ်းတဲ့အသီးရဲ့ကျွဲကောသီးတို့တံမြာသီးတို့ရှောက်သီးတို့လို succulent hair succulent အရည်ရွှမ်းတဲ့အမွှေးမြင်လေးပါတဲ့အသီးဆိုပြီးတော့အသီးဆိုနဲ့အသီးကြောက်နှစ်ပိုင်းခွဲမယ် fleshy or succulent နဲ့ dry ဆိုပြီးတော့ကြတော့ simple မှာနှစ်ပိုင်းခွဲမယ် fleshy or succulent အသီးဆိုနဲ့ dry fruit အသီးချောက်ရစ်မဲ့လာရင်ပုတ်တိုးသွားတဲ့အသီးကိုအသီးဆိုလို့ခေါ်မယ်ရစ်မဲ့လာလို့ရှိရင်ခြောက်သွေ့သွားတဲ့အသီးကိုအသီးချောက်လို့ခေါ်မယ်အသီးဆိုလေးမှာနှစ်ပိုင်းထပ်ခွဲတဲ့ fruit with large seed နဲ့ fruit with many small seed အစေအကြီးတစ်ခုတည်းပါတဲ့အသီး for example ဥပမာအဖြစ်တော့တရက်သီးလိုဟာမျိုးနဲ့ fruit with many small seeds ခရမ်းကျင်သီးတို့မလကာသီးတို့ငကမောက်သီးတို့ကီဝီသီးတို့လိုမျိုး fruit with many small seeds အစေသေးသေးလေးတွေအများကြီးပါတဲ့အသီးဆိုပြီးနှစ်ပိုင်းထပ်ခွဲမယ်အသီးကြောင့်မှာကြတော့၃ပိုင်းထပ်ခွဲတယ် indehiscent dehiscent schizocarbis မအကွဲသည်အကွဲသည်စေ့ကြံအကွဲသည်ဆိုပြီးတော့၃မျိုးခွဲမယ်ဒါလေးက classification of fruits အသီးတွေကိုအမျိုးအစားခွဲခြားခြင်းရဲ့အနှစ်ချုပ် what diagram လေးဖြစ်တယ် what diagram လေးနဲ့ပဲဖြေပါဆိုရင်တော့ဒီပုံစံလေးကလေးတို့ကဖြေပေးရမယ် fruit က develop from the ovaries of flowers ပန်းပွင့်တွေရဲ့အစေ့အိမ်တွေကနေပြီးတော့ကြီးလာတယ်တကယ်လို့ seeds အစေ့ဆိုလို့ရှိရင်တော့ ovule အစေ့လောင်းလေးတွေကနေကြီးလာမယ် ovary ရဲ့ဝေါက pericarp ဖြစ်သွားမယ် ovary ရဲ့နံရံလေးက pericarp လို့လည်းခေါ်တယ် fruit wall လို့လည်းခေါ်တယ်အသီးခွံလေးဖြစ်သွားမယ်အဲ့ဒီအသီးခွံလေးကတချို့အသီးမှာတော့ fleshy and juicy ဖြစ်ပြီးတော့တချို့မှာတော့ dry and hard ခြောက်သွေ့ပြီးတော့မာကြောမယ်အသီးလေးတွေကိုအသီးဆိုလေးကိုဆက်ပြီးတော့လေ့လာကြည့်အောင်အသီးဆိုလေးမှာနှစ်ပိုင်းခွဲရဲဆိုတာသိပြီးသွားပြီfruit with large seed နဲ့ fruit with many small seed အသီးဆိုတွေကတရဝါနဲ့လူတွေအတွက် provide food for animals and men အစားအစာဖြစ်ထောက်ပံ့ပေးတယ်သူတို့ကအမြဲတမ်းပဲ attractive and brightly color ဆွဲဆောင်မှုရှိပြီးတော့တောက်ပတဲ့အရောင်တွေရှိကြတယ်သူတို့ကိုအုပ်စုနှစ်စုထပ်ခွဲတယ် fruit with large seedနဲ့ fruit with many small seed fruit with large seed ရဲ့ example လေးကတော့တရက်သီးလေးမှာစားလို့ကောင်းတဲ့အပိုင်းလေးကိုစားပြီးရင်အစေကြီးကိုတော့လွှင့်ပလိုက်တယ်ဒါကြောင့်မို့လို့ the seed is thrown away after the fleshy part is eaten ဆိုပြီးတော့စာလေးမှတ်ရမယ်တရက်သီးလေးပုံဆွဲတဲ့အခါမှာအပြင်ဘက်ဆုံးဓာတ်နဲ့လှိစားတဲ့အခွင့်လေးကိုအပီကတ်အပြင်ခွင်လို့ခေါ်မယ်စားလို့ကောင်းတဲ့အရသာရှိတဲ့အပိုင်းလေးကိုမြားထိုးရင်မီဆိုကတ်အလဲခွင်လို့ခေါ်မယ်နောက်ဓာတ်နဲ့လှီးလို့မရဘူးရစ်မဲ့သွားလို့ရှင်မာမာကြီးဖြစ်နေတဲ့
အစိနေရာလေးကိုရောက်သွားရင်အဲ့ဒါလေးကို endo cap အတွန်းခွန်လို့ခေါ်မယ်အဲ့ဓာတ်နဲ့လှီးလို့မရတော့တဲ့မာလေးအပိုင်းလေးအစိလေးရဲ့အတွန်းထဲမှာတော့ဖြူရောင်လေးကော်တလီတွန်လို့ခေါ်တဲ့အစိရွက်ကလေးနှစ်ချမ်းကွဲမယ်အဲ့ဒါလေးကိုအစိလို့ခေါ်မယ်အဲ့ဒီတအိမ်လုံးကိုအစိလို့ခေါ်မယ်အဲ့တော့မြားထိုးရမှာလေးနေရမလွဲပေစီနဲ့epicap mesocap endocap ကိုအားလုံးကို fruit wall အသီးခွန်လို့ခေါ်မယ်အစိရဲ့အပြင်မှာပတ်ချာလည်မှာဖုံးအုပ်နေတဲ့အသီးခွန်လို့ခေါ်မယ် pericap လို့သုံးမယ်epicap mesocap endocap ကို pericap သုံးခုပေါင်းကို pericap လို့လည်းခေါ်တယ် fruit wall လို့လည်းခေါ်မယ်ဒါလေးက fruit with lassi fruit with many small စီလေးဆက်ကြည့်ရအောင်ဥပမာအဖြစ်တော့မလကာသီးတို့ခရမ်းကျင်သီးတို့ဖြစ်တယ်အဲ့ဒီအသီးလေးတွေမှာအစာမကြေညက်နိုင်တဲ့အပိုင်းလေးတွေကိုအစာမကြေညက်နိုင်တဲ့အပိုင်းလေးတွေအစိတွေကိုအစိတွေကစားပြီးတဲ့အခါမှာမစင်တဲ့တူပါသွားတယ်တချို့ငှက်ကလေးတွေဆိုလို့ရှိရင်ငှက်ချေးလေးတွေပါချလိုက်တဲ့အခါမှာအစိလေးတွေပါလာတယ်လေအဲ့တော့အစာမကြေညက်နိုင်တဲ့အဲ့ဒီအစိလေးတွေကမစင်တဲ့တူပါသွားပြီးတော့အဲ့ဒီအစိလေးကနေအပင်ပေါက်တော့အတွက်သူကမျိုးပွားတယ်ပေါ့နော်အဲ့တော့ fruit with many small seed မှာခရမ်းကျင်သီးပုံလေးကိုဆွဲရမယ်ခရမ်းကျင်သီးပုံလေးမှာ epicap mesocap endocap ဆိုပြီးတော့ပါမယ်နောက်အညာလေးရဲ့အခြေမှာကြံနေတဲ့အဖက်ကလေးနှစ်ဖက်အစိမ်းရောင်လေးနှစ်ဖက်က careless ရဲ့အကျွမ်းအကြံဖြစ်တဲ့အတွက် remain of careless ရိုးတန်လေးရဲ့အခြေမှာကြံနေတဲ့ကောင်လေးเนาะအစိမ်းရောင်လေးက remain of careless နောက် pericap ဆိုတာ fruit wall လို့လည်းခေါ်မယ်တိုမတ်တိုပုံလေးကိုဆွဲထားရမယ်အသီးချောက်လေးအကြောင်းဆက်လေ့လာရအောင်အသီးချောက်လေးမှာအပိုင်း၃ပိုင်းခွဲတယ်လို့သိပြီးသွားပြီဒဟိဇန်အင်ဒဟိဇန်ရှီဆိုကာပစ်ဆိုပြီးတော့အသီးချောက်ရဲ့အခွင်လေးတွေပယ်ရီကက်ကလေးတွေဟာ hard and dry မာကြောပြီးတော့ခြောက်သွေ့မယ်သူတို့ကရင့်မဲ့လာတဲ့အခါမှာကွဲထွက်တဲ့အသီးရှိသလိုကွဲမထွက်တဲ့အသီးရှိတယ် split open ဖြစ်တဲ့အသီးရှိသလို do not split open ပေါ့ do not release their seeds by split လို့ရေးထားတယ်အဲ့တော့ကွဲထွက်တဲ့အသီးရှိတယ်မကွဲထွက်တဲ့အသီးရှိမယ်အကွဲသီးရှိမယ်မအကွဲသီးရှိမယ်ပေါ့နော်ဒါကြောင့်အကွဲသီးမအကွဲသီးစစ်ကြံအကွဲသီးဆိုပြီး၃ပိုင်းခွဲမယ်အကွဲသီးလေးရဲ့ဥပမာလေးတွေကတော့ကလိုက်ဒိုရီယာအောင်မဲညိုသီးပဲသီးလိုပုံစံမျိုးနွယ်စုထဲမှာပါတဲ့အောင်မဲညိုသီးရှိမယ်နောက်ပဲမျိုးရင်းတွေရဲ့ပဲမျိုးရင်းအလုံးရဲ့အသီးမွာတွေအလုံးကအသီးကြောက်ထဲမှာပါမယ်နောက်ဘယ်ဇန်ဒမ်းပန်လေးကလည်းအသီးကြောက်ထဲမှာပါမယ်နောက်အောင်မဲညိုသီးကလိုက်ဒိုရီယာလည်းပါမယ် flame of the forest ပေါက်သီးဒီအသီးလေးတွေကအသီး6ထဲမှာပါမယ်သူကအစိတွေပြန့်နှံ့တဲ့အခါမှာသူက explosive mechanisms ပေါက်ကွဲမှုအဖြစ်ရစ်မဲ့လာတဲ့အခါမှာအထဲကအစိရဲ့တွန်းကန်အားနဲ့အပြင်ခွင်ကကွဲထွက်တယ်အဲ့လိုမျိုးကွဲထွက်ခြင်းနည်းအဖြစ်ပြန့်နှံ့တယ်အစိလေးတွေကသူ့ရဲ့အသီးခွင်လေးတွေ pericap ကလေးတွေကရစ်မဲ့လာတဲ့အခါမှာ search for အတွင်းထဲကအစိရဲ့တွန်းကန်အားနဲ့ကွဲထွက်သွားတယ်ကွဲထွက်လိုက်ပြီးတော့ over a wide area နေရာတော်တော်များများကိုအစိတွေကပြန့်နှံ့သွားမယ်ဒါလေးကအသီး6ကိုမှအကွဲသီးရဲ့အကြောင်းနောက်မအကွဲသီးလေးကြည့်ရအောင်မအကွဲသီးလေးရဲ့ဥပမာလေးတွေက clematis ခွာပြူသီးနဲ့အန်ဇာနာဘရောက်သီးပေါ့အန်ဇာနာဘရောက်သီးကိုtrocarpus လို့လည်းခေါ်မယ်ဒီမှာပုံလေးမှာ caption လေးမှာပါတယ် trocarpus ဘရောက်သီးလေးရဲ့ထူးခြားချက်ကသူ့ရဲ့အစိရဲ့အပြင်ကအသီးခွင်လေးကပပြလေးဖြစ်နေတယ်ဒါကြောင့် flatten wheel-like pericap ပြားနေတဲ့တောင်ပံကဲ့သို့သောအသီးခွင်လေးပါမယ်ဒါလေးကဘရောက်သီးလေးရဲ့ထူးခြားချက်နောက် clematis ခွာပြူသီးလေးမှာတော့အသီးရဲ့ထိတ်ကဝတ်မုံခံတိုင်လေး style လေးကအမွှေးအမြင်လေးတွေနဲ့မွေလေးလိုပုံစံလေးမှာအမွှေးလေးတွေနဲ့ hairy style ဒါမှမဟုတ်ရင် furry style လို့လည်းခေါ်တယ်အမွှေးလေးတွေနဲ့ထူးကဲနေမယ်ဒါကြောင့်သူကလေထဲမှာလွတ်ပါသွားပြီးတော့အစိလေးတွေကပြန့်နှံ့မယ် hairy style လို့လည်းခေါ်တယ် furry style လို့လည်းခေါ်မယ်ဒါလေးက indecent fruit ရဲ့ example လေးတွေမအကွဲသီးတွေကရစ်မဲ့လာတဲ့အခါမှာ cannot split open မအကွဲဘူးအဲ့တော့အစိတွေကတော့ခုနကပြောသလိုလေထဲမှာလွတ်ပါသွားတာတို့နီလန်းမျိုးစုံနဲ့ by various method ပြန့်နှံ့ကြမယ်indecent မအကွဲသီးလေးအကြောင်းမှတ်ပြီးတဲ့အခါမှာရှီဆိုကာပစ်စိတ်ကြံအကွဲသီးအကြောင်းမှတ်အောင်စိတ်ကြံအကွဲသီးလေးမှာရစ်မဲ့လာတဲ့အခါမှာတချို့အပိုင်းကအကွဲတယ်တချို့အပိုင်းကမအကွဲဘူးဒါကြောင့်အစိတစ်စေတဲ့ကြံတဲ့အပိုင်းလေးတွေရှိတယ်အဲ့ဒါလေးကို one seeded parts လို့ခေါ်တယ်
one seed ပေါ့ကိုနာမည်က Mary caps လို့လည်းခေါ်မယ်အဲ့တော့ chapter 3မှာခုနကတော့တွေ့ခဲ့တဲ့ epi cap meso cap endo cap အဲ့သုံးခုကိုကြတော့ peri cap လို့ခေါ်မယ်အခုလာပြီး Schistoscopis မှာကြတော့ one seeded parts လေးကို Mary caps လို့ခေါ်မယ်သူ့ရဲ့ example လေးကတော့ Urina cassinedi လေးဖြစ်တယ်ပုံလေးဆွဲမယ်အဲ့ဒါလေးလေးလာပြီးတဲ့အခါမှာ aggregate fruit လေးကြည့်ရအောင် aggregate fruit လေးမှာ example လေးက polyarthia thymote ဖြစ်ပါတယ်သူကပန်းကတပွင့်နဲ့ပဲပွင့်တယ် single flower အဲ့ဒီပန်းတပွင့်ထဲမှာ free carpels အမတိုင်းတွေအများကြီးရှိမယ်အဲ့ဒီအမတိုင်းတွေကနေပြီးတော့အသီးငယ်လေးတွေအများကြီးဖြစ်သွားမယ် more than one fruitlet နော်အဲ့တော့ပန်းကတပွင့်နဲ့ပွင့်တယ်သူ့မှာအမတိုင်းတွေအများကြီးပါတယ်အဲ့အမတိုင်းတွေကနေအသီးငယ်ငယ်လေးတွေအများကြီးဖြစ်လာမယ်ဒါကြောင့်မို့လို့တပွင့်သီးစုဆိုပြီးတော့ aggregate fruit လို့ခေါ်မယ် cluster of fruit လည်းအသီးငယ်လေးတွေအစုလိုက်ပြုံလိုက်က common receptacle ဘုံရိုးတံတစ်ခုရဲ့ပေါ်မှာရှိတယ်ဒါလေးက aggregate fruit ရဲ့အကြောင်းလေးနောက် composite fruit လေးဆက်ပြီးတော့ကြည့်ရအောင် composite fruit ကတော့ပွင့်များသီးထီအပွင့်တွေအများကြီးပွင့်ပြီးအသီးကတစ်လုံးနဲ့ပဲတည်တယ်အဲဒါကြောင့် an inflorescence ပန်းခိုင်လေးရဲ့ individual flowers သီးခြားပန်းပွင့်တွေ all အားလုံးပန်းခိုင်လေးတစ်ခုရဲ့သီးခြားပန်းပွင့်တွေအားလုံးက together အတူတကွပေါင်းဆက်ပြီးတော့ single collective fruit အသီးလေးတစ်လုံးနဲ့ဖြစ်သွားတယ်ဒါကြောင့် composite fruit လို့သူ့ကိုခေါ်မယ်ဥပမာအားဖြင့်တော့ပိန်နယ်သီးလေးကိုပြထားတယ်ပိန်နယ်သီးမှာစားလို့ကောင်းတဲ့အပိုင်းလေးက ovary လေးဖြစ်တယ်အလဲတဲ့မှာဥတိုင်းလေးရှိတယ်အဲ့ဒီဥတိုင်းလေးကဓာတ်လေးနဲ့ခွဲလိုက်တဲ့အခါမှာအဆီးဖြူဖြူလေးတွေထွက်တယ်လေနော်အဲ့တော့ဒီပုံလေးတွေစာလေးတွေသေချာမှတ်သားထားမယ် level လေးတွေမျှထုတ်ရင်မမအောင်မှတ်မယ်ဒီသင်ခန်းစာလေးရဲ့အနှစ်ချုပ်အနေနဲ့မေခွန်းလေးဒီ၄ခုကိုတော့စောက်ထဲမှာချပြီးတော့ဖြည့်ထားကြည့်ရအောင်နံပါတ်1ရဲ့ဖြေလေးက dry fruit ကိုပြည့်ပြည့်စုံစုံအခွဲတွေရောအားလုံးရှင်းပြပြီးပုံလေးပါဆွဲပေးရမယ်နံပါတ်2ကတော့ fleshy fruit ရဲ့အခွဲအုပ်စုလေးတွေကိုဥပမာလေးနဲ့တကွာပုံလေးနဲ့တကွာရှင်းပြရမယ်နံပါတ်3ကတော့ aggregate fruit ကိုစာလေးရှင်းပြရမယ်ပုံဆွဲစရာမလို state ကို explain လို့ဆိုလို့ရှိရင်စာလေးရှင်းပြရမယ်နော်နံပါတ်4လေးကလည်း composite fruit ကိုစာပဲရှင်းပြရမယ်ပုံဆွဲစရာမလိုအဲ့တော့ chapter 3ရဲ့အပိုင်းလေးတစ်ပိုင်းဖြစ်တဲ့အသီးရဲ့အပိုင်းလေးအနှစ်ချုပ်တော့ပြီးသွားပါပြီနောက်ဗီဒီယိုလေးမှာပြန်ဆုံကြမယ်နော်စာရီအများကြီးအားစိတ်ပါစိတ်နားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်